ဟိုကြွားရောက်လာသူအားလုံးကိုဒလေးတကားနဲ့ဥညွတ်ပြီးတော့နှုတ်ခွန်းဆက်ပါတယ်အားလုံးသိပြီးကြပါပြီကျွန်တော်တို့ရဲ့နိုင်ငံကိုစစ်တပ်ဆိုတဲ့ခြံစောက်တရဝံကဓမြပြန်တိုက်တာအရင်ကဓမြပြန်တိုက်တာကျွန်တော်တို့ပြည်သူတွေကပြန်ခုခံကြပါတယ်ဒါအယိုးရှင်းဆုံးစကားပါပဲနိုင်ငံရေးစကားလုံးတွေထက်လက်တွေ့ကြကြပြောရမယ်ဆိုရင်တော့ဓမြတိုက်တာပဲအဲ့ဒီအခါမှာပြည်သူတွေပြန်ခုခံကြတဲ့အခါမှာတိုက်ပွဲပေါင်း 6,000 ကျော်ဖြစ်ပါတယ်အစပထမမှာရရတူမီကစခဲ့တာဒီနေ့တော့ဘာရပြန်အကြားရပြန်ပြန်တိုက်နိုင်တဲ့အခြေအနေတွေရှိတယ်နည်းမြေစိုးမိုးနိုင်တဲ့အခြေအနေတွေရှိပါတယ်အဲ့ဒီလိုပဲလမ်းနေမှာလည်းစိုးမိုးထားနိုင်ကြပါပြီစစ်တပ်ဘက်ကတော့လေကြောင်းကနေပြီးတိုက်ခိုက်တာအကြိမ်460တော့ရှိပါတယ်အဲ့တော့အဖမ်းစီးခါတဲ့ပြည်သူတွေပေါင်းကနန်းနဲ့ကြည့်ပြီးတော့ထောင်ထဲမှာကြာနေပါသေးတယ်အင်ဂျီတွေဆိုရင်3000ကျွဲလောက်ကိုမိရှုဖြက်စီးခံရတယ်ပြည်သူတွေရဲ့သက်အိုးအိမ်တွေပါအသက်ခံတဲ့လူငယ်တွေထောင်ထဲကြည့်ပြီးတော့ရှိပါတယ်အမျိုးသမီးကြီးပဲ400ကျော်ရှိပါတယ်ဒါတွေကိုကဘာကြီးကသိအောင်လဲတစ်ဖက်ကပြရင်တစ်ဖက်ကလည်းကိုအားကိုကိုနဲ့ရုန်းကန်ကြရင်နဲ့ကျွန်တော်တို့ခြိလာကြတာဒီနေ့ဒီချိန်ဒီနေရာဒီနေ့အနေထားကိုရောက်လာကြတာပါအဲ့တော့ကျွန်တော်တို့တသန်နဲ့ညီမယ်တစီတဲ့ရုံးမယ်လို့ဟောဒီ2023ကိုတော့အားလုံးကဥတည်ထားပါတယ်တသန်နဲ့ညီမယ်ဆိုတာကဘာပါလဲအဲ့ဒီလူသက်စစ်တပ်တနည်းပြောရင်တော့ဖက်စစ်တပ်ရဲ့ရှင်းလုံငန်းစဉ်မှန်သမျှကိုလက်မခံဘူးကျွန်တော်တို့မှာမူလပထမတည်းကပင်မရည်စည်းရှိပါတယ်အဲ့ဒါကတော့အမျိုးသားညီညွတ်ရေးတိုင်းပြည်ခံကောင်းစီအပါအဝင်အဖွဲ့အစည်းပေါင်းစုံကစုပေါင်းပြီးတော့ပြဋ္ဌာန်းထားတဲ့လမ်းစဉ်ရှိပါတယ်လမ်းပြမြေပုံရှိပါတယ်အဲ့ဒါနဲ့ကျွန်တော်တို့သွားမယ်အဲ့ဒါပြင်မရည်စည်းပဲအဲ့ဒီမှာ institution ပေါင်းစုံဘယ်အဖွဲ့အစည်းမဆိုလာရောက်ပြီးတော့ပူးပေါင်းနိုင်တယ်အဲ့တော့စစ်တပ်ရဲ့လုံရက်တွေမှန်တယ်များကိုတော့အားလုံးကလက်မခံဘူးအားလုံးဆိုတာကအာဆီယံအပါအဝင်ဒေသဆိုင်ရာအဖွဲ့အစည်းတွေကုလသမဂ္ဂမှာဆိုရင်လူမျိုးဝင်ကောင်စီကအစပြီးတော့ကျွန်တော်တို့ပြည်တွင်းပြည်ပပြည်သူတွေအားလုံးပြီးတော့တော်လှန်ရေးအင်အားစုအားလုံးကလက်မခံကြကြောင်းပြလဲပြနေပါလေဆက်ပြီးတော့လဲလက်မခံပဲတွန်းလာမယ်ဆိုတာကိုပြရရအောင်ပါပါတချီတဲ့ယုံဆိုတာကတော့ကျွန်တော်တို့လိုအပ်လို့အဖွဲ့အစည်းတွေဖွဲ့ခဲ့ကြတယ်အဲ့ဒါပါလဲဆိုတော့CRPH ကိုဖွဲ့ခဲ့တယ်အဲ့ဒီကနေပြီးတော့ NUCC ဖွဲ့တယ်ပြီးတော့ NUG ဖွဲ့တယ်ဒါအမျိုးသားညီညွတ်ရေးအစိုးရပေါ့နော်အဲ့ဒီကနေပြီးတော့ PDF ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလည်းဖွဲ့စည်းခဲ့ပါတယ်အဲ့ဒီကမှဒေသဆိုင်ရာအဖွဲ့အစည်းတွေလည်းရှိတယ်ဆိုတော့အဲ့ဒီအဖွဲ့အစည်းတွေအားလုံးရဲ့အင်အားနဲ့စုပေါင်းပြီးတော့သူတို့ကိုတွန်းလှန်ရမှာဟောဒီဖက်စစ်တပ်ကိုတွန်းလှန်ပါတယ်အဲ့လိုတွန်းလှန်တဲ့နေရာမှာစီရီအရလည်းတွန်းလှန်တယ်လို့ကျန်တဲ့ပြည်သူတွေကလည်းတပိတ်ပေါင်းစုံနဲ့တွန်းလှန်ကြပါတယ်။အဲ့ဒီမှာစာနာပြတာတွေရှိတယ်။လှုပ်ရှားမှုမျိုးစုံရှိပါတယ်။ဥပမာဆိုရင်သွေးစွန်းတွေဖြတ်တောက်ရေးလှုပ်ရှားမှုလို့အခြေအုံနဲ့တင်ရမယ်။ click လုပ်တဲ့လူတွေကလည်းဆက်ပြီးတော့လုပ်နေရမယ်။ကြောက်ကြားတပိတ်တွေလည်းဆင်နွှဲတဲ့လူတွေဆင်နွှဲတယ်လို့လွတ်မြောက်နေမြေတွေမှာလည်းကျွန်တော်တို့ပြည်သူတွေကကဘာကြီးပြီအောင်ပြီးတော့မလွတ်မြောက်သေးတဲ့ဒေသကပြည်သူတွေတော်လိုင်းအင်အားစုတွေအားလုံးတိအောင်လို့ပြည်သူဆန္ဒကတော့ဒါပဲကွာဟောတာကိုညင်းတယ်ဟောတာကိုတောင်းဆိုတယ်ဟောဒီပန်းနိုင်ကိုရောက်အောင်သွားမယ်ဆိုပြီးတော့နေ့စဉ်တရက်မပြတ်ကြီးတက်ပြီးတော့တော်လန်ဆန္ဒပြနေကြတာတွေရှိပါတယ်အဲ့ဒီလိုပဲတပိတ်မှောက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီသွေးစွန်းငွေလှုပ်ရှားမှုအပါအဝင်ပေါ့စစ်တပ်ရဲ့ထုတ်ကုန်တွေကိုလည်းတပိတ်မှောက်ရမယ်အခုစစ်တပ်ကထုတ်နေတဲ့အရက်ဘီယာ secret စသဖြင့်ကိုအာမပေးစရန်မဝယ်စရန်အဲ့ဒီလိုပဲစစ်တပ်နဲ့မပတ်သက်စရန်အခုကတိုင်းပြည်ကိုဓမြတိုက်နေတဲ့အဖွဲ့အစည်းနဲ့ပူးပေါင်းရင်တော့အဲ့ဒါဓမြဘက်တော်သားပဲအဲ့ဒါဒီဓမြရဲ့အမှုတွေကြံရပါအမှုတွေပဲအဲ့တော့တကယ်တော့ဘက်ကနှစ်ဖက်တည်းရှိတယ်တော်လန်နဲ့ပြည်သူဘက်နဲ့အဲ့ဒီဖက်စစ်စစ်တပ်အများတိုက်နေတဲ့စစ်တပ်ဘက်ကပါလာတဲ့နှမျိုးပဲရှိတယ်အဲ့တော့စစ်ရေးမှာတော့
ကျွန်တော်တို့ပြည်သူဘက်တော်သားတွေမဟာမိတ်တပ်ပေါင်းစုတွေကမြေပြင်တွေမှာစခန်းတွေသိမ်းနိုင်တယ်အဲ့ဒီလိုပဲမြို့နယ်တွေတိုက်နယ်တွေအဆင့်အထိခရိုင်အဆင့်အထိရောက်လာကြတယ်အဲ့တော့စစ်တပ်ကသူ့အနေနဲ့လေချောင်းမပါရင်စစ်မတိုက်နိုင်တော့ဘူးအချိန်ကြီးရောက်နေပြီအဲ့ဒီလေချောင်းကိုအားကိုးနေတဲ့စစ်တပ်ကိုကျွန်တော်တို့ကနောက်ထပ်ဝင်ငွေမရရှိအောင်လို့ဗက်ပေါင်းစုံကနေပိတ်ဆို့ကြရမှာဖြစ်ပါတယ်ရန်သူကတော့သူ့ရဲ့နောက်ဆုံးအင်အားဖြစ်တဲ့လေတပ်အပါအဝင်ပေါ့အဲ့လိုရှိသမျှအင်အားနဲ့ရန်ကားနေမှာပဲကျွန်တော်တို့ဘက်ကပြည်သူတွေကကိုယ့်ဘက်ကဘာနာရေးတက်အောင်ရန်သူဘက်ကဘာနာရေးခံသွားအောင်ဝိုင်းပြီးတော့ကူကြရမှာပါအဲ့တော့ကိုယ့်ဘက်ကဘာနာရေးအတွက်ကတော့ပြည်သူတွေကဒီ NUG အစိုးရအပါအဝင်ပေါ့ရမုံငွေချဖွေရေးတွေမှာအင်တိုက်အားလိုက်ပါဝင်နေတာကိုတွေ့ရပါတယ်အင်မတန်အားရစရာကောင်းပါလေဆက်ပြီးတော့လည်းပါကြရပါမယ်တကယ်တော့အနာဂတ်အတွက်ရင်းနှီးမြှုပ်နှံရင်းနဲ့ကျွန်တော်ရဲ့တော်လှန်နေတဲ့ဟောဒီတော်လှန်ရေးတပ်ဦးဖြစ်တဲ့ NUG အပါအဝင်မဟာမိတ်တပ်ပေါင်းစုခေါင်းဆောင်တွေဦးစီးတဲ့အဖွဲ့အစည်းတွေကိုစုပေါင်းပြီးတော့ထောက်ပံ့ပေးကြတာပါပဲပတ်စံထုတ်ချီးကြတဲ့သဘောတွေလည်းပါပါတယ်အဲ့တခါလေအပြတ်လူတဲ့သူတွေလည်းပါတယ်မိမိအစဉ်ပြေတဲ့နီလန်းကိုမိမိရွေးချယ်လို့ရပါတယ်ဘာနာရေးကိုအဲ့လိုအားတဲ့တရောထဲဝင်ပြီးနေကြတာကိုကဟောဒီဒေါ်လာရေးအတွက်အကောင်းဆုံးလက္ခဏာဖြစ်ပါတယ်အဲ့တော့နိုင်ငံတကာလှုပ်ရှားမှုတွေလည်းအဆက်မပြတ်ရှိနေတယ်နိုင်ငံတကာဆိုတာကျွန်တော်တို့အရေးပါတဲ့နိုင်ငံတွေမှာဟိုနိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ရဲ့ပြည်သူတွေကမိမိရဲ့လှုပ်အားအပြင်လောအကအပြင်ပေါ့နော်ဉာဏ်ပညာတွေလောအားတွေပါထည့်ပြီးတော့ကူနေတာရှိပါတယ်အဲ့ဒါတွေကတော့ရန်တရားအသီးသီးမှာတော်လန်ရဲ့ရန်တရားအသီးသီးမှာပါဝင်နေတာပါအဲ့တော့အချိန်နေပေးတယ်လှုပ်ရှားမှုတွေလုပ်တယ်စာနာပြတာတခုတည်းကိုမကဘူးလို့ဆိုလိုတာပါအဲ့တော့ကြံရမရတဲ့ထွက်ပေါက်ပျောက်နေတဲ့စစ်တပ်ကတော့အရေးကုန်လဲတာတွေလုပ်မှပဲနာမည်ပြောင်းမယ်ဟုတ်လားဝတ်စုံချိန်မယ်စသဖြင့်ပေါ့အဲ့ဒါတွေတော့လုပ်မှပဲဒါမှမဟုတ်ကျွန်တော်တို့ပြောခဲ့ပြီးပါပြီအရေးကဘလို့ပဲလဲလဲမွေးကိုမွေးလိုပဲမြင်ရမှာပါအဲ့ဒီတော့ကျွန်တော်တို့ဘက်ကပြတ်သားဖို့လိုရတယ်အဲ့ဒါကဘာလဲဆိုတော့ဒီဒေါ်လာရေးမှာအရေးကြီးဆုံးကပြတ်သားမှုပါတပ်ပေါင်းစုကပြတ်သားကြရတော့မှာပါကျွန်တော်တို့နှစ်ပေါင်းများစွာဆင်းရဲခဲ့ကြရတဲ့ပြည်သူအရေးတော်ဘုံတွေပြည်သူဒေါ်လာရေးတွေဒီနေ့ထိမပြီးနိုင်တာဆက်ပြီးတော့ဒေါ်လာနေရတာကပြတ်သားမှုအားနေခဲ့လို့ပါအဲ့တော့ပြတ်သားရမှာပါရင်ပြသားရမှာလဲဆိုတော့အဲ့ဒီစစ်တပ်နဲ့တကွဖက်စစ်တပ်နဲ့အပေါင်းပါတွေအပေါ်မှာပြက်ပြက်သားသားကိုဆုံးဖြတ်ရမှာပြက်ပြက်သားသားကိုဆက်ဆံရမှာပြက်ပြက်သားသားကိုအရေးယူရမှာပါအဲ့တော့ကျွန်တော်တို့သွေးစွန်းငွေလှုပ်ရှားမှုလို့ကိစ္စမျိုးမှာပြည်သူတွေဥမကွာအိမ်မကွာပါဝင်နိုင်ပါတယ်အဲ့ဒီမှာလုပ်ငန်းလမ်းညွှန်ချက်တွေရှိပါတယ်တိတိကျကျဖတ်ပြီးတော့ဒီခလုတ်ကိုနှိပ်ပါဒီအရာကိုကလစ်ပါဟာဒီ comment နဲ့မှဝင်ပြီးတော့ရေးပေးပါစသဖြင့်ဆိုရင်ကိုဒီစစ်တပ်နေစဉ်ဘုံကျဲနေတဲ့စရိတ်တွေကိုရပ်တန့်သွားအောင်လို့တတ်နိုင်တာတွေများစွာရှိပါတယ်အဲ့ဒါတွေကိုအားနဲ့အင်းနဲ့ဝင်ဆိုင်ပါဘိုးတခါကျွန်တော်တို့သူရဲကောင်းတွေကိုသူတို့ကွက်မြစ်စီရင်လိုက်တုန်းကအဓိဋ္ဌာန်ခဲ့တဲ့အတိုင်းအဓိဋ္ဌာန်မပြတ်ဆက်ပြီးတော့ကလေးကလည်းလူတွေကလည်းမပြတ်လုပ်ပေးပါအဲ့ဒီလိုပဲကျွန်တော်တို့ပြည်ရင်းပြည်ပရောက်နေတဲ့ပြည်သူတွေမိမိထမ်းဆောင်နေကြရတဲ့ဟာလားဘာနာရေးတို့စီယုံရေးတို့ပြန်ကြားရေးတို့ဆက်သွယ်ရေးတို့စသဖြင့်ပေါ့နိုင်ငံတကာအဖွဲ့အစည်းတွေဝင်တိုးပြီးတော့စီယုံရတာလှုံ့ဆော်ရတာတွေကိုလည်းအဆက်မပြတ်တာဝန်ကျေယုံမကဒီတက်အင်အားကောင်းတဲ့ကျွန်တော်တို့လှုပ်အားတွေဉာဏ်ပညာတွေနဲ့ပေါင်းပြီးတော့ပါဝင်ပေးကြပါဆက်ပြီးတော့သွားကြရအောင်အဲ့တော့မကြာခင်ရက်ပိုင်းအတွင်းမှာဒီလာမယ့်တရက်နေ့မှာပေါ့လေကျွန်တော်တို့ silence right ခေါ်တဲ့အတန်တိတ်တပိတ်တွေကိုပြန်ပြီးတော့ဒါတော်လန်ရေးနှစ်နှစ်ပြည့်အနေနဲ့ပေါ်ဆောင်မှမယ်အဲ့ဒီစစ်တပ်အင်မတန်ကြောက်ပါတယ်အဲ့ဒါကိုဒါကြောင့်လဲဆိုင်ပိတ်တဲ့သူတွေကစားလိုက်ပြီးတော့ရန်ကားခဲ့တာပေါ့အခုတော့ဈေးဆိုင်တွေပိတ်ခြင်းမပိတ်ခြင်းကဗရာဏမဟုတ်ဘူးကျွန်တော်တို့ပြည်သူတွေအဲ့ဒီသတ်မှတ်ထားတဲ့နာယီအတွင်းမှာလာမယ့်တရက်နေ့ရဲ့သတ်မှတ်ထားတဲ့နာယီအတွင်းမှာအပြင်ကိုမထွက်စတဲ့အဲ့ဒီလိုနေပြရင်ကိုလုံလောက်ပါအဲ့တော့အဲ့ဓာရီအပါအဝင်နောက်ထပ်မိမိတို့ညံကို့မျိုးနိုင်တယ်လို့မိမိတို့လုံခြုံတဲ့အခန်းတွင်းမှာဟလာဒီအများစီမှာရှိတဲ့
ဟိုမတူကွဲပြားမှုမရှိတဲ့နောက်ခံနေမှာမှတ်တမ်းတွေရိုက်ပြီးတော့အပိတ်ပေါင်းစုံဆိုလိုတာကတော့တရုတ်ဖို့တင်ဆက်မှုပေါ့ performance ပေါင်းစုံကိုပြကြပါအချိန်ကအုတ်ထုတ်တွေစောင်းပြီးခမောက်တွေထီးတွေနဲ့ပြခဲ့သလိုအဝတ်စားတွေမှာကတ်ပြီးတော့ပြခဲ့သလိုပေါ့တင်ကြိတ်တပေါင်းစုံနဲ့ဟောဒီ passive တက်ကိုတွန်းလှန်နေကြောင်းအောင်ဝဲရောက်ပြီးထီးအတူချီတက်မှာဖြစ်ကြောင်းကိုနှီးပေါင်းစုံနဲ့ပြပါမိမိစိတ်ကူးညာရှိတဲ့နှီးပေါင်းစုံနဲ့ပြပါအဲ့ဓာတွေအားလုံးကအားကောင်းခိုင်ပါတဲ့မှတ်တမ်းမှတ်ရာတွေဖြစ်ပါလိမ့်မယ်အဲ့ဒီလိုပဲဆက်ပြီးတော့သူတို့မှာတစ်ခုတည်းသောအားကိုရဖြစ်တဲ့လေချောင်းတစ်ခုတည်းရှိတော့တာကိုဝိုင်းပြီးတော့ဘာနာရေးဖြတ်တောက်ဖို့အတွက်လှုပ်ရှားမှုတွေမှာကိုပါဝင်ကြပါတစ်ဖက်ကလည်း no fly zone လို့တောင်းဆိုမှုမျိုးကိုအဆက်မပြတ်တောင်းဆိုပေးပါကဘာကြီးဟာဟောဒီကြံ့ကြံ့ခံပြီးတော့မတရားမှုကိုအလျှော့မပေးသရန်တွန်းလှန်နေတဲ့ပြည်သူတွေရဲ့ဇွဲသက်တည်တွေကိုငယ်ဆောင်ကြည့်ရပါပြီထရက်ပြီးတော့ကြည့်ရပါပြီလက်ကုပ် over ပေးပြီးတော့ဒီထက်လက်တွေ့ကြတဲ့ကူညီမှုတွေပါဝင်မှုတွေနဲ့ဒိုင်းလူကြီးကောင်းပိသစွာဆုံးဖြတ်ပေးဖို့ရောက်လာပါပြီကျွန်တော်တို့ပြည်သူတွေရက်ပေါင်းများစွာလှုပ်လာခဲ့တဲ့အချက်ပေါင်းများစွာခုတ်လာခဲ့တဲ့ဟောဒီစနစ်ဆိုးအပင်အုပ်ကြီးကိုရအောင်အပီးအတိုင်းခုတ်ပြီးတော့တွန်းချနိုင်ပါစေကျွန်တော်တို့ရဲ့ရေးတော်ဘုံဟာဒီနှစ်ထဲမှာပြက်ပြက်သားသားအပြေထွက်သွားသည့်အသည့်ဟောဒီညီညွတ်မှုတွေနဲ့ဆက်ပြီးတော့သွားကြရအောင်ကျွန်တော်တို့အားလုံးရဲ့ပန်းတိုင်ဖြစ်တဲ့ Federal Democracy နိုင်ငံတော်ရောက်တည်အထိကျွန်တော်တို့အားတွေပေါင်းပြီးဆက်ပြီးတော့ကြည်ရရအောင်ပါတပံတဲ့ဒီနေ့မှာညီလိုက်ကြရအောင်တချီတဲ့ယုံကြရအောင်အတွက်ချမှတ်တဲ့လုပ်ငန်းစဉ်တွေကိုအသေးစားလေ့လာပါပြည်သူတွေမတို့ဘယ်လိုအခန်းကဏ္ဍပါဝင်ရမယ်ဆိုတာကိုရှင်းလင်းပြတ်သားတဲ့ message သတင်းစကားကိုလည်းသက်ဆိုင်ရာ NUG အပါအဝင်ဒေါ်လာရင်းအင်အားစုခေါင်းဆောင်များကပေးကြရပါလိမ့်မယ်။အဲဒီအတိုင်းလိုင်းနာဆောင်ရွက်ယူမှာပဲ။နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ပြတ်သားကြဖို့ပါ။အဲဒီဖက်စစ်တပ်နဲ့အပေါင်းအပါတွေပေါ်မှာပြတ်သားတဲ့ပြည်သူတွေဟာအများဆုံးအောင်ဝဲရပါလိမ့်မယ်။အားလုံးကိုတလေးတစားနဲ့ဟောဒီနှစ်နှစ်တိုင်တိုင်ကြံ့ကြံ့ခံပြီးတော့ကျင်းပါများအပါလဲကြရာကနေကျင်းပါများစွာပြန်ထပြီးတော့တိုက်နိုင်ခဲ့တဲ့ပြည်သူများကိုတလေးတစားဂုဏ်ပြုလိုက်ပါတယ်။ရည်တော်ဘုံအောင်ကိုအောင်ရမည်